ကိရိပြည်သက်များအားလုံးမင်္ဂလာပါဒီလရဲ့နီးပညာကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါတယ်သိမကြခင်ကကျွန်တော်တငယ်ချင်းရဲ့တိုက်တွန်းချက်အရကျွန်တော် TikTok ကိုတုံးကြည့်မိခဲ့ပါတယ် TikTok သုံးတော့ TikTok ရဲ့ video editing software တစ်ခုဖြစ်တဲ့ CapCut ကိုလည်းစမ်းသုံးကြည့်ခဲ့ပါတယ်အဲ့ဒီမှာမြန်မာနောက်ခံစကားပြောတဲ့ဗီဒီယိုတွေကို caption ထိုးစမ်းကြည့်ခြင်းကကျွန်တော်ကိုအံ့ဩတုန်လှုပ်သွားစေခဲ့ပါတယ်အဲ့ဒါနဲ့ CapCut ကိုဘယ်သူပိုင်တာလဲရှာဖွေကြည့်လိုက်တော့ ByteDance လို့ခေါ်တဲ့တရုတ်ကုမ္ပဏီဖြစ်နေတာကိုသိခဲ့ရပါတယ်ဒီ ByteDance ကပဲ TikTok ကိုပိုင်တာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုတွေမှာမြန်မာနောက်ခံနဲ့ကျွန်တော်ပြောတဲ့စကားတွေကို90%လောက်မှန်ကန်တိကျစွာ caption ထိုးပေးနေတာကြီးကကြောက်ခမန်းလေးတွေဖြစ်ပါတယ်မိတ်ဆွေတို့ကျွန်တော်တို့အသုံးပြုနေတဲ့မြန်မာစကားကိုသူကကောင်းကောင်းကြီးနားလည်နေတယ်ဆိုတာဟာတေချာစဉ်းစားကြည့်ရင်ချက်ဖို့လွန်ကောင်းပါတယ်ဒီအချက်ကကျွန်တော်ကိုဒီအကြောင်းအရာကိုမဖြစ်မနေတင်ဆက်ရတော့မယ်ဆိုတာကိုအချက်ပေးလိုက်တယ်လို့ပါပဲဒါကြောင့်ကိတုရဲ့မိတ်ဆွေများလည်းဘူးတုဒပုံမူတိုးပွားစေမဲ့ဒီကောင်းစဉ်လေးကိုတင်ဆက်ပေးခြင်းဖြစ်ပါတယ်ခေါင်းစဉ်လေးရဲ့အမည်ကိုတော့ AI ကိုတုဒဖြင့်နားလည်ခြင်းလို့အမည်ပေးထားပါတယ်ဒီဗီဒီယိုထဲမှာမိတ်ဆွေတို့အတွက်လေ့လာမယ့်အချက်တွေကတော့ algorithm machine learning large language model neural network နဲ့ AI ဟာဘယ်လိုရှေ့ဆက်နေလဲဆိုတာတွေဖြစ်ပါတယ်ပထမတစ်ခုဖြစ်တဲ့ algorithm ပေါ့နော် algorithm ဆိုတဲ့စကားလုံးလေးကကျွန်တော်တို့လိုမြန်မာစကားပဲသိတဲ့လူတွေအတွက်နားလည်ရခက်ကောင်းခက်နေပါလိမ့်မယ်သို့တော့ဥပမာလေးတစ်ခုပေးလိုက်ရင်မိတ်ဆွေတို့သဘောပေါက်လာပါလိမ့်မယ်ဥပမာကဏ္ဍတစ်လုံးက3ရဲ့စာခွဲကိန်းဟုတ်မဟုတ်ကိုမိတ်ဆွေတို့ကိုစစ်ဆေးခိုင်းရင်မိတ်ဆွေတို့ဘာလုပ်မလဲစိတ်ထဲကနေအဲ့ကဏ္ဍကို3နဲ့စားမယ်အကျွင်း3ညရမရကိုစစ်မယ်3ညရရင်3ရဲ့စာခွဲကိန်းဖြစ်တယ်မရရင်မဖြစ်ဘူးဒီလိုနည်းနဲ့မိတ်ဆွေတို့စဉ်းစားကြည့်ရမှာဖြစ်ပါတယ်ဒီလိုမိတ်ဆွေတို့စိတ်ထဲမှာစစ်ဆေးလိုက်တဲ့လမ်းစဉ်ကိုကျွန်တော်တို့က algorithm လို့ခေါ်ပါတယ်ဘာလာရင်ဘာလုပ်မယ်ဘာရှာရင်ဘာလုပ်ရမယ်ဆိုတဲ့ instruction တွေကိုစုထားတာဖြစ်ပြီးတော့ကျွန်တော်ကဒါကို algorithm လို့ခေါ်တာဖြစ်ပါတယ်ဒီလို algorithm တွေအများကြီးစုထားတဲ့အခါကျတော့ဘာဖြစ်လာလဲဆိုရင်ခုနကလိုစဉ်းစားတွေးခေါ်နိုင်တဲ့ဉာဏ်ရည်တွေတဖြည်းဖြည်းကောင်းမလာတာဖြစ်ပါတယ် AI ဆိုတာ artificial intelligence လို့ခေါ်တဲ့စကားကနေလာတာဖြစ်ပါတယ်အဓိပ္ပာယ်ကတော့ဉာဏ်ရည်တုပေါ့လူတစ်ယောက်ရဲ့ဉာဏ်ရည်ကိုမှီဖို့ဆိုတာကတော့အချိန်တစ်ခုလိုဦးမှာပါသို့တော့အခုရောက်နေတဲ့ AI ဆင့်ကတော့လူတစ်ယောက်နဲ့တဖြည်းဖြည်းတူလို့လာနေပါပြီကျွန်တော်တို့တွေအမှားတွေလုပ်တတ်ကြပါတယ်လူဆိုတာအမှားနဲ့မကင်းပါဘူးဒီလိုစကားကလူဆိုတာအမှားနဲ့မကင်းပါဘူးဆိုတဲ့စကားကမိတ်ဆွေတို့မကြာခဏကြားဝေးကြမှာထင်ပါတယ်အကယ်၍အမှားတစ်ခုလုံးမိတိုင်းအဲ့ဒီအမှားကနေတင်ယူနိုင်သွားတဲ့သူဆိုရင်တေချာပေါ့လူတော်တူဖြစ်မှာတေချာပါတယ်အမှားကနေသင်ခန်းစာယူပြီးတင်ယူနိုင်တဲ့လူမျိုးပေါ့အခုလက်ရှိကျွန်တော်တို့ပတ်ဝန်းကျင်မှာမြင်တွေ့နေရတဲ့ AI ဒီအတွေ့အကြုံကနေတင်ယူနိုင်တဲ့ဉာဏ်ရည်မျိုးရနေပါပြီအတွေ့အကြုံဆိုတာ train data ကိုဆိုတာဖြစ်ပါတယ်စက်တလုံးကိုလေ့ကျင့်ပေးတဲ့သတင်းအချက်အလက်တွေများလေသူ့ရဲ့အသိဉာဏ်ကပိုပြီးကောင်းလာလေဖြစ်ပါတယ်ဒါကို machine learning လို့ခေါ်ပါတယ်အဲ့တော့ data များရှိလေသင်ကြားနိုင်မှုကောင်းလေဖြစ်ပြီးတော့ပိုတိကျတဲ့ AI ကိုရနိုင်မှာဖြစ်ပါတယ်မိတ်ဆွေတို့ဒီပုံတွေကလို့စာကိုပြန်ရိုက်ပြီးတော့ကိုယ့်ကို robot မဟုတ်ကြောင်းအတည်ပြုတာမျိုး internet မှာလုပ်ဖူးကြမယ်ထင်ပါတယ်ဒါကတော့ကြာပြီဖြစ်တဲ့ recaptcha နည်းလမ်းဖြစ်ပါတယ်အထက်မှာမိတ်ဆွေတို့ရိုက်ပေးရတဲ့စာတွေကတကယ်ကGoogle ကွန်ပျူတာကနားမလည်တဲ့စာတွေကိုမိတ်ဆွေတို့ကကူညီပြီးတော့ကွန်ပျူတာကိုသင်ပေးခဲ့ရတာဖြစ်ပါတယ်အခုဆိုရင် Google ကွန်ပျူတာကဒီစာတွေကိုကောင်းကောင်းဖတ်တတ်နေပြီဖြစ်ပါတယ်ဒါမိတ်ဆွေတို့ရဲ့ကျေးဇူးတွေကြောင့်ပေါ့နော်ဒါကြောင့်လည်းနောက်ထပ် recaptcha version တွေကိုမိတ်ဆွေတို့မြင်တွေ့နေရပြီဖြစ်ပါတယ်အဲ့ဒါကတော့ဖော်ပြပါပုံတိုင်းဖြစ်ပါတယ် label ထိုးပေးရတာမျိုးဖြစ်ပါတယ်မိပွိုင်းကဘယ်ဟာလဲဘာလဲစသဖြင့်ပုံထဲကအရာတွေကိုမိတ်ဆွေတို့ကကူညီပေးရတာဖြစ်ပါတယ်ဒါလည်း Google ကကွန်ပျူတာတွေကိုမိတ်ဆွေတို့ကိုယ်တိုင်ဝင်ရောက်သင်ပေးနေရဖြစ်ပါတယ် Google ကွန်ပျူတာတွေမိတ်ဆွေတို့ကိုယ်တိုင်ဝင်ရောက်သင်ပေးနေရတာမျိုးဖြစ်ပါတယ်ဒီလို trainer များလေ AI ကပို့ပြီးကောင်းမွန်လာလေဖြစ်ပါတယ်ဒါကိုကျွန်တော်တို့ machine learning လို့ခေါ်တာဖြစ်ပါတယ်သင်ယူတဲ့စက်တလုံးပေါ့ဗျာအခု recaptcha တွေဒီဘာလို့လမ်းညွန်ဆိုင်းဘုတ်တွေဖြစ်နေသလဲဆိုတာကတော့လမ်းညွန်ဆိုင်းဘုတ်တွေကိုဖတ်ဖို့လိုနေတဲ့ AI ကို train နေတာလို့ကျွန်တော်ကတော့ယူဆပါတယ်ဥပမာအလိုလျောက်လူမပါပဲမောင်းနေတဲ့ကားတွေမှာထည့်ပြီးမဲ့ကွန်ပျူတာ AI တွေကို train ပေးနေတာဖြစ်တယ်လို့ထင်ပါတယ်ဒါကြောင့်တကယ်ပဲဒီလိုမျိုးကားတွေမြတ်ပေါ်လာခဲ့ရင်မိတ်ဆွေတွေတစ်စိတ်တစ်ပိုင်းနဲ့ပါဝင်ကြကြောင်းကိုဝင်ယူလို့ရပါတယ်စတာပါနောက်တစ်ခုကတော့ large language model လို့ခေါ်တဲ့အသုံးဖြစ်ပါတယ် large language model လို့ဘာလို့ခေါ်တာလဲဆိုရင် language လို့ခေါ်တဲ့ဘာသာစကားရဲ့တစ်ခုနဲ့တစ်ခုဆက်သွယ်ချက်ကို probability လို့ခေါ်တဲ့ဖြစ်တန်စွမ်းနဲ့တွက်ချက်ပြီးတော့စဉ်းစားပေးတာမျိုးဖြစ်ပါတယ်ဥပမာကျွန်တော်က A နောက်မှာဘယ်စလုံးကလိုက်တာအများဆုံးဖြစ်မလဲစသဖြင့်တွက်ချက်တာဖြစ်ပါတယ်ဥပမာအနေနဲ့ကျွန်တော်ဗီဒီယိုကိုကျွန်တော် caption ထိုးတော့ကျွန်တော်အတန်နဲ့ပြောတာကစပွန်ဆာပေးတဲ့ ZEB ကိုလည်းကျေးဇူးတင်ပါတယ်ပေါ့တကယ် CapCut ကနေထိုးပေးတာကတော့စပွန်ဆာပေးတဲ့ဘဲကြီးကိုလည်းကျေးဇူးတင်ပါတယ်တဲ့စပွန်ဆာဆိုတော့ဒီစပွန်ဆာဆိုတဲ့မြန်မာစကားရဲ့နောက်မှာနော်ဘဲကြီးဆိုတဲ့အသုံးကပိုများတဲ့အတွက်ဘဲကြီးဆိုတာကိုစာတန်းထိုးပေးသွားတာဖြစ်ပါတယ်ဒါမျိုးတွေပေါ့နော်
ဒီနေရာမှာဖြစ်တန်စွမ်း probability လို့ခေါ်တဲ့သင်္ချာပညာကိုအသုံးပြုရတာဖြစ်ပါတယ် ChatGPT ဆိုတာ large language model တစ်ခုဖြစ်ပါတယ်ဒါကြောင့်လေ Shakespeare မရှိတော့ပေမဲ့ Shakespeare ရေးတဲ့ကဲ့သို့ကြပြတစ်ပုဒ်ကိုကျွန်တော်တို့ ChatGPT ကိုရေးကြည့်ခိုင်းလို့ရပါတယ်ဒီ large language model ကနေအခုဆိုရင် developer တွေ programmer တွေဟာများစွာအကျိုးရှိရှိအသုံးချနေကြပြီဖြစ်ပါတယ်ဘာလို့လဲဆိုတော့ developer တွေသုံးတဲ့ programming language တွေကို ChatGPT ကနားလည်နေလို့ဖြစ်ပါတယ်နောက်တစ်ခုမိတ်ဆွေတို့ကိုသိစေချင်တာက AI ကိုလူတစ်ယောက်လိုတွေးတဲ့အောင်ဘယ်လိုတိစောက်ထားလဲပေါ့ဒါကိုသိဖို့ဆိုရင်ကျွန်တော်တို့အုံနောက်ကဘယ်လိုအလုပ်လုပ်တယ်လဲဆိုတာကိုသိဖို့အရင်လိုအပ်ပါတယ်ဘာလို့လဲဆိုတော့လက်ရှိမှာလူအုံနောက်ထက်တင်ယူတာတွေကိုလုပ်ဖို့အတူယူဖို့ပိုကောင်းတာမရှိလို့ဖြစ်ပါတယ်ကျွန်တော်တို့ရဲ့အုံနောက်ထက်မှာ neuron လို့ခေါ်တဲ့ cells တွေအများကြီးရှိလို့နေပါတယ် neuron တစ်ခုနဲ့တစ်ခုအလုပ်လုပ်ပုံကအရန်ကိုရိုးရှင်းပါတယ်ကျွန်တော်တို့သူ့ကို input data ရှိမယ်ပြီးရင် process လုပ်မယ်ပြီးခန္ဓာကိုယ်တွေကိုပြီးတော့ output ထုတ်ပေးမှာဖြစ်ပါတယ်ဒီအလုပ်ကိုလုပ်တာဖြစ်ပါတယ်ဒီ cells တွေကခန္ဓာကိုယ်တစ်လျှောက်လိုအပ်တဲ့သတင်းအချက်အလက်တွေကိုပို့ပေးနေတာဖြစ်ပါတယ်အဲ့တော့ AI မှာလည်း neural network ဒီ neuron တွေတစ်ခုနဲ့တစ်ခုချိတ်ထားတဲ့ neural network တစ်ခုကိုတိစောက်ဖို့လိုအပ်လာပါပြီ neuron တစ်ခုတည်းကအလုပ်အများကြီးမလုပ်နိုင်ပါဘူးသူ့ထဲကိုထည့်တယ် process လုပ်တယ် output ထုတ်တယ်ဒါပဲလုပ်ပေးတာပါဒါပေမဲ့ဒီလို neural network တွေအများကြီးဒီ neural network တွေအများကြီးဖြစ်လာပြီဆိုရင်အံ့ဩစရာကောင်းလောက်အလုပ်လုပ်နိုင်ပါတယ်တစ်ခုရဲ့ output ကတခြားတစ်ခုအတွက် input ဖြစ်သွားတာမျိုးဖြစ်ပါတယ်ဒီလိုတန်းပေါင်းများစွာသော neural network ကြောင့် AI ဟာသင်ယူမှုလဲကောင်းဆိုလူနဲ့လည်းတဖြည်းဖြည်းတူတူလာနေပါပြီသို့တော့ဘယ်ရာမဆိုဆိုးကျိုးကလည်းတွဲပြီးပါလာတတ်ပါတယ်အခုလက်ရှိ internet မှာရှိနေတဲ့ data တွေကနေ AI ကို train ပြီးနောက်ဖြစ်လာမယ့် AI ကိုရရှိတာမှာဖြစ်ပါတယ်အဲ့တော့အခုလက်ရှိနေတဲ့ data တွေကတကယ်မှန်ရဲ့လားမျှတမှုရှိရလားဆိုတာကနည်းပညာရှင်များအတွက်အဓိကမေးခွန်းထုတ်စရာဖြစ်လာနေပါတယ်။ internet နဲ့ social media တွေပေါ်မှာရှိတဲ့အချက်လက်တွေကိုအသုံးပြုပြီးတော့ AI ကိုလေ့ကျင့်ရတာဖြစ်တဲ့အတွက် AI ဒီဘက်လိုက်မှုရှိလာနိုင်ပါတယ်။ဥပမာအနေနဲ့ယောက်ျားတွေရဲ့အချက်လက်တွေနဲ့ train ထားတဲ့ AI ကမိန်းကလေးတွေအတွက်တော့မှန်မှာမဟုတ်ပါဘူး။ဒီလိုပါပဲကျွန်တော်တို့လူဖြူတွေရဲ့ data တွေနဲ့ train ထားတဲ့ AI ကလူမဲတွေအတွက်တော့မှန်မှာမဟုတ်ပါဘူး။ဒါကြောင့် train data ကသိကိုအရေးကြီးပြီးတော့သတိထားရမယ့်အချက်လည်းဖြစ်ပါတယ်။ဒါကြောင့်လည်းတစ်ကမ္ဘာလုံးအရေးကိစ္စလို့သတ်မှတ်ပြီးတော့ဝိုင်းဝန်းအဖေရှားနေကြတာဖြစ်ပါတယ်ကျွန်တော်လွန်ခဲ့တဲ့3နှစ်လောက်ကနိုင်ငံရေးကဏ္ဍမှာအမျိုးသားရေးနဲ့ယနေ့ကမ္ဘာဆိုပြီးခေါင်းစဉ်လေးနဲ့တင်ဆက်ခဲ့မှုပါတယ်အဲတုန်းက AI ကြောင့်ဖြစ်လာမယ့်ပြဿနာများကို globalism လို့ခေါ်တဲ့ကမ္ဘာသူကမ္ဘာသားအားလုံးနဲ့သက်ဆိုင်တဲ့ကိစ္စတစ်ခုအနေနဲ့ဖြေရှင်းရမယ့်အကြောင်းတင်ဆက်ခဲ့မှုပါတယ်မိတ်ဆွေတို့စဉ်းစားကြည့်မိလားတော့မသိဘူးကျွန်တော် blog လေးမှာတင်တဲ့ကဏ္ဍ၄ခုရှိပါတယ်စီးပွားရေးနိုင်ငံရေးနည်းပညာသိပ္ပံဆိုတဲ့ကဏ္ဍ၄ခုခွဲတင်ဆက်ခြင်းဟာတစ်ခုနဲ့တစ်ခုဆက်ဆက်နေလို့ခွဲပြီးတင်ဆက်နေခြင်းဖြစ်ပါတယ်လူတို့အတွက်စီးပွားရေးဒီခြေခံကြပါတယ်လူတွေဟာချမ်းသာဖို့အတွက်လုံရင်းကနိုင်ငံတနိုင်ငံနဲ့တနိုင်ငံစစ်ပွဲတွေဖြစ်ခဲ့ကြပါတယ်ဒါကြောင့်စီးပွားရေးအတွက်နိုင်ငံရေးကိုတည်ထားဖို့လိုအပ်လာပါတယ်တစ်ဖက်နိုင်ငံရေးစစ်ပွဲတွေဖြစ်လာတဲ့အခါတစ်ဖက်နဲ့တစ်ဖက်အနိုင်ရဖို့အတွက်နည်းပညာတွေကိုရှာဖွေလာကြပါတယ်အင်တာနက်နျူကလ িয়ার ယူပဗေဒစတာတွေဟာစစ်ပွဲအတွက်နိုင်ငံရေးကိုအခြေခံပြီးတိုးတက်ပြောင်းလဲလာခဲ့တာဖြစ်ပါတယ်အင်တာနက်ဒီနည်းပညာတိုးတက်ဖို့ဆိုရင်ကျွန်တော်တို့ကတေချာပေါက်သိပ္ပံဘာသာရပ်တွေကိုသိရှိဖို့လိုအပ်လာပါတယ်ဒါကြောင့်ဒီကဏ္ဍ၄ခုဟာကေတုရဲ့မိတ်ဆွေတို့အတွက်တင်ဆက်ပေးနေခြင်းဟာအကြောင်းရှိပါတယ်အတိတ်ပဲလည်းရှိပါတယ်တစ်ခုနဲ့တစ်ခုဆက်ဆက်နေတယ်ဆိုတော့မိတ်ဆွေတို့ကိုသိသိချင်တာဖြစ်ပါတယ်အခုဆိုရင်လည်း AI ဒီအင်အားကြီးနိုင်ငံတွေရှင်ပြိုင်နေရတဲ့နည်းပညာတစ်ခုဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့လိုနိုင်ငံငယ်လေးတွေမှာရှိနေတဲ့လူတွေအတွက်တော့တုတနဲ့ရှင်ပြီးနေထိုင်အသုံးပြုသွားဖို့လိုအပ်ပါတယ် AI ကိုအသုံးချတဲ့နိုင်ငံသားတွေဖြစ်ပြီးတော့ AI ရဲ့အသုံးချခံများမဖြစ်ကြစေဖို့စေနာဖြင့်တင်ဆက်လိုက်ရတာချင်းဖြစ်ပါတယ်ဗျာကျွန်တော်ကေတုကေရပညာရေးဖောင်ဒေးရှင်းတစ်ခုလုပ်ထားပါတယ်ကေတုပညာရေးဖောင်ဒေးရှင်းကိုလှူရင်သူများအနေနဲ့ဒီ KB နံပါတ်နဲ့ဝေပေးနံပါတ်တွေကိုကေတုကေလို့နှုတ်မှာရေးပြီးတော့ငွေလဲနိုင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြပါစို့ခင်ဗျာ